ုတစ်ခုဖြစ်တော့ကျွန်တော်တို့ကအနိုင်ရတစ်ဖက်ကတရားရှုံးတယ်အဲ့ဒီတရားရှုံးကရုံးဝဆင့်ခေါ်တာကိုတခါမှမလာဘူးသုံးနေကြတယ်အဲ့ဒီဟာကိုတရားသူကြီးကကျွန်တော်တို့ပဲအဲ့ဒီလူရုံးကိုပြန်လာဖို့ဆိုပြီးတော့သတင်းစာတွေတော်တော်ထည့်ခိုင်းတယ်သွားထည့်တယ်တခါသွားထည့်လို့ရှိရင်ကျင်းမှုသတင်းစာတိုင်းမှာကျွန်တော်ကိုယ်တိုင်သွားထည့်ရတယ်ကျွန်တော်ကဒီအမှုရဲ့ကိုယ်ကလေးပါဝါယူထားတာဒီကလေးမလေးကဆင်းရဲလို့အဲ့ဒါကျွန်တော်နောက်ဆုံး3ချိန်မြောက်ထည့်တဲ့အချိန်မှာကျွန်တော်ကတရားသူကြီးပဲထည့်ပေးပြီးတော့ဆိုငူသွားပုံလဲပြီးရောအဲ့ဒီအချိန်မှာပဲဟိုဟာအဲ့ဒီကျွန်တော်တို့အမွေဆိုင်အိမ်ကြီးကိုဟိုဟာဘိုးချုပ်ဝင်လုံးရအမိတ်နဲ့ဆိုပြီးတော့ရေကြီးကသူတို့အကျိုးဆောင်ရှေ့နေကိုဝင်းသိန်းကလာဖြတ်ပြီးတော့ယူသွားတာအဲ့ဒီကကျွန်တော်တို့ဒီဟိုတရားကြိုင်တရားရှုံးကိုတန်ချောင်းနဲ့အဲ့တော့လုတ်သွားတော့ကျွန်တော်ကနိုင်ငံတော်သမရစီကိုတိုက်တိုင်းတာခဏအထိမဖြစ်ဘူးနောက်ပြီးတော့ကျွန်တော်တို့ကြုံပြောဝင်ကြီးချုပ်ကိုကျွန်တော်တို့တိုင်တယ်တိုင်တာလည်းမဖြစ်ဘူးမဖြစ်တော့ကျွန်တော်ခုနောက်ပိတ်ဆုံးဒီလုံခဲ့တဲ့အရက်20လောက်ကဝင်ကြီးမန်းတန်းရှူကိုသွားပြီးတော့ကျွန်တော်ပြောပြတယ်ပြောပြတော့မန်းတန်းရှူကကျွန်တော်ဘယ်ကိုလွတ်လဲဆိုတော့ဟိုဦးဆန်းစင်စီကိုလွတ်တယ်ဦးဆန်းစင်စီကိုကျွန်တော်လူတယောက်နဲ့ပို့ပြီးတော့ကျွန်တော်ဦးဆန်းစင်ကိုသွားပြောပြတယ်ဓမ္မဥက္ကရာကြီးကျွန်တော်ကအမှုကနိုင်ရတာနဲ့ဘိုးချုပ်ဝင်လို့ရအမိတ်နဲ့ဆိုပြီးတော့ငါဖြတ်ယူသွားတယ်အခုကျွန်တော်တို့တရားသူကြီးကလည်းဘာမှမလုပ်ပေးတော့ဘူးကျွန်တော်တို့အကျိုးဆောင်ကလည်းမလုပ်ပေးတော့ဘူးသတင်းစာလည်းခဏခဏထည့်ခိုင်းလို့ကျွန်တော်တို့သိန်းကျော်ကုန်းနေပြီလို့ပြောတော့သူကမှတ်ချက်ချတယ်အဲ့ဒီဇာရွက်ပေါ်မှာမှတ်ချက်ချပြီးတော့ဘလူးစီလွတ်လဲဆိုတော့ဒီတရားသူကြီးချုပ်စီကိုလွတ်လူတယောက်နဲ့ကျွန်တော်ပို့ပြီးပို့ပြီးတော့တရားသူကြီးချုပ်ကိုသွားပြတယ်အဲ့ဒီလိုပဲအကျိုးချောင်းပြောပြတယ်ပြောပြတော့သူကကြည့်ပြီးတော့ဒါပသိမ်မှာဖြစ်တယ်ဟာပါတဲ့ကျွန်တော်မေးဆိုင်ရင်တော့သိနိုင်ပါတယ်ဆိုပြီးတော့ခမရပြန်နိုင်ပြီဆိုပြီးခုလက်ဒီဘာမှမလုပ်ဘူးအဲ့ဒါကျွန်တော်လည်းရရမယ်ဟာလည်းမရအခုစီမှာပိုင်ဆိုင်မှုစာရစာရန်အထောက်အထားရှိတယ်ဒီမှာရှိတယ်အကုန်လုံးအနိုင်ရတာတွေအကုန်လုံးရှိတယ်ရှိတယ်မိမိရဲ့မြေကိုမြင်မဟုတ်ဘူးအဲ့တော့ဒီလိုမိမိရဲ့အိမ်ရောပေါ့ဟိုပေါ့မိမိရဲ့အိမ်ရင်လည်းမဟုတ်အမွေဆိုင်အိမ်အမွေဆိုင်အိမ်မှာအခုနာမည်လေးချက်ပြောကျွန်တော်နာမည်ဦးကျော်လို့ကျွန်တော်ဘယ်မှာနေရလဲကျွန်တော်နေတာကတော့ဒီအေရော်တိုင်းဒေသကြီးကျုံပြော်မြို့နယ်မှာနေတာဒါပဲဒီကျွန်တော်ရဲ့ကိုယ်ပိုင်ဟာမဟုတ်ဘူးမြို့ပေါ်မှာလားကြေးရွာမှာကြေးရွာမှာဘာရွာလဲမသိဘူးဒီကျုံပြော်မြို့နယ်ဇင်မင်းကုန်းကြေးရွာမှာဇင်မင်းကုန်းကြေးရွာဒါပဲကျွန်တော်ကအဲ့ဒီမတ်ဝိုင်းလေးဆိုတဲ့ကလေးမလေးကနေလုံနေစားဖြစ်တော့ရှင်းနေဦးသွင်းအောင်ကအကြံပြုတယ်ခမရကူညီလက်ဆက်နဲ့ကိုယ်လည်းပါဝါယူပြီးခမရပြောရေးဆိုခွင့်လုပ်လိုက်ပါဆိုတော့ကျွန်တော်လုပ်တာအလုပ်တော့လုပ်နေနဲ့ကျွန်တော်တို့ဒီအနိုင်ရတာပေါ့နော်အနိုင်ရပြီးတော့ကျွန်တော်တို့အနိုင်ရတဲ့အတိုင်းမဝေပေးပဲနဲ့အဲ့လူရှောင်းနေတာကိုကျွန်တော်တို့ကသတင်းစာတည်းကြီးပဲထည့်နေရတယ်။အဲနောက်ပိတ်ဆုံးလဲကြာတော့ဘူချုပ်ဝင်လို့အမိတ်နေဆိုပြီးတော့ရေကြီးကရှေ့နေကိုဝင်းသိန်းနဲ့ဦးတန်ချောင်းကနေပြီးတော့အဲ့ဒီတည့်ရပြိုင်ရှောင်းနေတဲ့တန်ချောင်းကအဲ့ဒီအင်းကြီးလာဖြတ်ယူသွားတယ်။အဲ့ဒါဘယ်လိုလုပ်သိတယ်လဲဆိုတော့ဘူချုပ်ဝင်လူကြီးကစာလည်းမပါပဲနဲ့ဦးဝင်းသိန်းနဲ့ကကျွန်တော်တို့ရှေ့နေဒေါ်တန်းတန်းညောင်းအကြောင်းကရှေ့နေကိုလာပြောတယ်ဖြတ်လိုက်ပြီးတဲ့ဘူချုပ်ဝင်လူကအမိတ်နေဆိုပြီးတော့အဲ့တော့ကျွန်တော်တို့တရားသူကြီးကလည်းဘာမှမလုပ်ပေးတော့ဘူးအိမ်ရောဖြတ်ပလိုက်တာအိမ်ရောဖြတ်ပြီးရောင်းတာဘုချုပ်ဝင်လည်းအမိန်နဲ့အမိန်နဲ့ဆိုပြီးတော့ဖြတ်ပြီးရောင်းပလိုက်တယ်ဖြတ်ပြီးရောင်းပလိုက်ဖြတ်ပြီးရောင်းတယ်ဆိုတော့ပိုင်ဆိုင်မှုဂရံတွေကအခုရှိမှာလားပိုင်ဆိုင်မှုဂရံကခုနအမွေဆိုင်အဲ့ဒေါ်ဝိုင်းလေးရဲ့ဟိုပါပေါ်တော့အဖေရဲ့အိမ်အခုဂရံကဘယ်သူစီမှာရောင်းနေလဲခုကဂရံကတော့ခုတော့ဘလူစီရောက်သူကတောရွာမှာဟုတ်ကြတောရွာဆိုတော့ဂရံမရှိဘူးပေါ့နော်ဟုတ်ကဲ့မရှိလားရှိလားတော့အဲ့ဒါမသိဘူးပိုင်ဆိုင်တာအခုရဲ့ပိုင်ဆိုင်မှုအထောက်တာကျွန်တော်ပြဒါအမှုနိုင်တာရဲ့ဟာတွေကမိတုဆိုဆိုအကုန်ရှိတယ်ဟုတ်ကဲ့ဒါမိတုဟိုမူရင်းလည်းတစ်ခုရှိတယ်အခုဒါကအကူဒါတရားခွင်မှာတရားရင်ဆိုင်ပြီးသွားပြီပြီပြီတရားခွင်မှာတရားရင်ဆိုင်တော့အကူကနိုင်အနိုင်ရပြီနိုင်ရတယ်ဟုတ်တရားခွင်မှာအနိုင်ရပြီးတဲ့ဟာကိုအကူရဲ့အိမ်တို့ဟိုဟာဆုံးဖြတ်ချက်သတ်မှတ်ပေးရပေါ့တရားသူကြီးကအဲ့လိုမဟုတ်ဘူးအဲ့ဒီအိမ်ကိုအချိုးအစားနဲ့ကျွန်တော်တို့ကညီမပိုင်ဆိုင်ပါတယ်ဆိုရဲကျွန်တော်တို့ကဘယ်လောက်ရမလဲဟိုဘက်ကအဲ့ကိုတန်ချောင်းဆိုတဲ့လူကဘယ်လောက်ရမလဲဆိုတော့အဲ့ကိုတန်ချောင်းဆိုတဲ့လူကတခါမှလာအတွေ့မခံဘူးအဲ့ဒါ3နှစ်ကျော်နေအတွေ့မခံမဲနဲ့ तू ကရှောင်းနေတာဟုတ်တရားသူကြီးကကျွန်တော်တို့ကိုသတင်းစာတွေရွေးထည့်ခိုင်းဘူချုပ်ဝေလွင်ရဲ့အမိန့်ဆိုလို့ရှိရင်ဘူချုပ်ဝေလွင်ကဘလူအမိန့်ပေးရလဲစာမိန့်လားနှုတ်မိန့်လားစာမိန့်နဲ့ပေးတာလဲကျွန်တော်မတွေ့အောင်အဲ့ဒါကိုဘလူကဖြတ်ပလိုက်တာတော့ပေးကြပြီကျွန်တော်တို့လည်းသိသွားပြီလာပြောတာကရေကြီးကရှင့်နေဦးဝင်းသိန်းကလာပြောတာဘလူကလာပြောလဲဆိုတော့ကျွန်တော်တို့ရဲ့အကျိုးဆောင်ဒေါသန်းသန်းညွန့်ကိုလာပြောတယ်အိမ်ကလည်းတကယ်လည်းမရှိတော့ဘူးဖြစ်လိုက်အဲဒေါသန်းသန်းညွန့်ကပြောတယ်အဲ့တော့စာပြစမ်းဆိုတော့စာမလိုဘူးတဲ့ဒါဘူချုပ်ဝင်လို့အမိတ်ပဲဆိုဒါကိုတို့ရဲ့အမွေဆိုင်အိမ်ပေါ့အမွေဆိုင်အိမ်အဲ့လိုပြောတာကတော့အဲ့ဒီသူတို့အကျိုးဆောင်ဦးဝင်းသိန်းရေကြီးကဦးဝင်းသိန်းရေကြီးကဦးဝင်းသိန်းရနေပြီတော့
ကျွန်တော်တို့ကျောင်းကုန်းကကျွန်တော်တို့အကျိုးဆောင်ဒေါသန်းတန်းညို့ကိုလာပြောတယ်။အိမ်ကိုဖျက်ပလိုက်ပြီ။ဖျက်ပလိုက်ပြီ။ဘူချုပ်လိုက်ပြီ။ဘူချုပ်ဝင်လို့ရအမေနဲ့ဟုတ်ပါ။အဲဒေါသန်းတန်းညို့ကလည်းသူ့ကိုပါစစ်ပါတဲ့။ဒါစဉ်းစားပြောလို့ရှိရင်ဒါအာနာအလွဲသုံးများလုပ်တယ်လို့ပဲပြောရမလားပေါ့နော်။အဲ့တော့အခုအနေနဲ့ဒီကိစ္စနဲ့ဖြစ်ရပေါ်မှာဘယ်လိုဖြစ်စေချင်လဲ။ဒါအမှန်တရားတစ်ခုတော့ဘယ်လိုဖြစ်စေချင်လဲ။အဲ့ဒီတစ်ချက်တော့ပြောပေးပါ။ဘယ်လိုဖြစ်စေချင်လဲဆိုရင်တော့ဥပဒေနဲ့အညီပဲရတဲ့ရတိုက်တာကိုကျွန်တော်တို့လုပ်ချင်တယ်ဥရင်နဲ့အညီရတဲ့ရလိုက်တာတော့လိုချင်တော့ဥရင်နဲ့အညီဖြစ်စေချင်တော့ဖြစ်စေချင်တော့ဒီနေ့ဒီလိုမျိုးဘိုလ်ချုပ်တယောက်ကအာဏာသုံးပြီးတော့ဘိုလ်ချုပ်ဝေလွင်ဆိုတဲ့အမိန့်နဲ့မင်းအိမ်ကဖျက်တယ်ကွာဆိုတဲ့အပေါ်မှာရောအခုအနေနဲ့ဘယ်လိုခံစားရလဲဘိုလ်ချုပ်ဝေလွင်ကလည်းပြောတာမဟုတ်ဘူးသူကအဲ့ဒီရှေ့နေကလာပြောလို့လားသိရတာဘိုလ်ချုပ်ဝေလွင်လည်းသိချင်းမှသိတယ်နောက်တော့စာလည်းမပါဒါပဲဖျက်သွားတာတော့ပြေးချင်တယ်ဘိုလ်ချုပ်ဝေလွင်ရဲ့နာမည်ကိုသုံးပြီးဖျက်သွားတယ်ပေါ့အဲဒါပဲလို့ကျွန်တော်တစ်ချက်စဉ်းစားတာကတော့နောက်တော့ကျွန်တော်တို့အများရန်အနောက်အရှေ့ပေးနေတာကတော့ဘူချုပ်ဝေလုံရဲ့ညီအရင်ငါပေါ့ဆိုတဲ့ကောင်ကတော့ကျွန်တော်တို့အနောက်အရှေ့အမြဲပေးတယ်။နောက်တော့သူနဲ့မဆိုင်မဲနဲ့အဆောင်တစ်ခုကိုလည်းဖျက်ယူသွားတာကျွန်တော်တွေ့ပြီ။အဲ့ဒါလည်းကျွန်တော်တို့ចောင်းကုန်းဥက္ကဋ္ဌကိုတက်တိုင်းတော့သူ့ကိုခေါ်တာသူကမလာဘူး။မလာဘဲနဲ့ကျွန်တော်တို့ကတော့သွားရတယ်။အဲ့ဒီဥက္ကဋ္ဌကလည်းခမည်းပါလိုက်ပါဗျာဆိုလို့။အဲ့ဒါနဲ့ပဲအဲ့လိုနှစ်ကကြာနေပြီးတော့အခုဒီနေ့လည်းကြာတော့အဲ့ခါလည်းလာဖျက်ပြီးတော့ရောင်းချပလိုက်။အဲ့တော့အခုဖြစ်နေတဲ့ဖြစ်နေတဲ့ကိစ္စရက်ဒီအပေါ်မှာကိုယ့်ရဲ့ခံစားချက်ဒီချက်လောက်ကျွန်တော်တို့နောက်ဆုံးအနေနဲ့ပြောပြရမယ်။ခံစားချက်ကတော့ကျွန်တော်တို့ကတော့ဓာကြီးရပေါ့နော်ဒီဘူချုပ်ဝေလုံနဲ့လည်းဘာမှမသက်ဆိုင်မဲနဲ့ဘူချုပ်ဝေလုံရဲ့အမိကိုသုံးတာလားတကယ်ပဲဘူချုပ်ဝေလုံကခိုင်းတာလားတော့ကျွန်တော်မသိတို့လို့ဒါကဒီတရားဥပဒေစိုးမိုးရေးကိုဟိုတယောသလိုပေါ့နော်ပြောင်းလောင်သလိုဖြစ်ပြီးတော့သူတို့လှုပ်ချင်ရလှုပ်ပြီးတော့ဒီအရက်ပြတ်တာတဲ့တောင်ဆိုးနေတဲ့အသွင်ဆောင်းနေလို့အဲ့ဒါကြောင့်မို့တာလူကြီးတွေလည်းကျွန်တော်သိစေချင်တယ်သိစေချင်လို့ကျွန်တော်လည်းသမရအစီတိုင်ဝင်ကြီးချုပ်ဟိုတရားဥတိုင်ဝင်ကြီးချုပ်စီလည်းတိုင်အခုတော့ဦးဆန်းစင်စီရောရောက်တရားသူကြီးချုပ်စီလည်းရောက်အဲ့လိုအကုန်ရောက်ကိုယ်တိုင်သွားတွေ့တာစာရောက်တာမဟုတ်ဘူးကျွန်တော်တို့ရဲ့ဒီဟာကိုအများကြီးသူသိအောင်လို့ကျွန်တော်တို့တင်ပြပေးပါမယ်ဟုတ်ပါဟုတ်ပါနော်ဟုတ်ပါ